มิงลาวาเนี่ยมาเยว่าอย่างนี้ตรงเนี่ยมาเยเนี่ยเมลีโอจันโรไม่สบายบ้างไหมโอเคว่าใช่เนี่ยมาเยเนี่ยเมียเมลามีวีวะโอเคโอเคฮะจันโรดีเนี่ยเนี่ยมา professional hypnotist alliance เลยจันโร MBA ใช่ยังจันโรดีเนี่ยมา certified hypnotist ปีเดียวจันโรขันหาบ่เนาะที่มาเนี่ยมาเนี่ยดา certified hypnotist ยาทาเนี่ยที่อาพี่เดได้จำมือจันโรดีเนี่ยมาเอเจนต์ของเราไม่มีอะไรเราจะโน้ตดีมาสัตว์บ้านเห็บดอนเดสปีเดียวจะโน้ตขันหาบ่เนาะยินดีอุตส่าห์ประมาดีมาป้าจาร์เรขันหาตาจาร์เรราศีอาปายโยนับเบอร์สัตว์บ้านเห็บดอนเดสอลังเลียนี่ก็ยินดีคุณมาเรลูจโน้ตในยินดีดูจ้าจิมาเรเออยิมาก็คุณลักษณ์ปีนี้เช่นกับเป็นลูกมิวชิดเลยนับเบอร์เบมานนี่เลยบ่เนาะนี่ก็เราจะโน้ตเซมบีโน่ดีจ้าเทสพิโอจิอาร์มาลูบ่าวก็ว่าใช่เนี่ยมากากูตะกะตัวเวนะอ๋อมีบีบาบีกูเนี่ยก็รอที่มาคุยได้ที่ตาอีที่เนเป็ดมานี่ไปใช่ฮะโอเคป่ะโอเคป่ะเนี่ยอะแล้วฮิปโนซิสตินนังกูจนเราบลูมิวเตยออกขึ้นเลยบ่เนาะเสียปายตินเนี่ยฮิปโนซิสตินนังกูบลูมิวเมียเตยออกขึ้นเลยสรแล้วกูจนอาจารย์นี่เราเลยที่อ่ะปริตติติอย่างตะชะพี่ป่ะไปป่ะဟုတ်ကဲ့ပါရှင်ညီမကငငယ်တကယ်ကဒီ psychology ဘက်နဲ့ပတ်သက်ပြီးတော့ဒီစိတ်ပညာကိုအရင်စိတ်ဝင်စားခဲ့ပြီးကိုယ့်ကိုယ်လည်းဟိုမြေမေခွန်းနေမိဖြစ်တယ်ပေါ့အဲ့ဒီမေခွန်းတွေအတွက်အဖြေကဖြေပြီးနိုင်တဲ့လူမသိမရှိခဲ့ဘူးပတ်ဝန်းကျင်မှာဒါပေမဲ့နောက်နည်းနည်းလေးတဲ့အသက်အရွယ်လေးရလာရောအဲဒီစိတ်ပညာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးလေ့လာခဲ့တယ်လေ့လာခဲ့တော့ဒီစိတ်ပညာတွေကဒီလူသားတွေအတွက်လိုအပ်တဲ့အရာတစ်ခုဖြစ်လာမယ်သိပြီးတော့မေခွန်းတွေဟိုဖြေပြီးနိုင်မယ်အဖြေတစ်ခုဖြစ်ကြအောင်ဖြေခဲ့ရတယ်အဲအကြောင်းအခု run freeမှာအဲညီမတင်တတ်တယ်တင်တတ်တယ်ရနေပြီးတော့ဒီ hypnosis အကြောင်းကိုတွေ့တယ်ပေါ့လေဒီ class ကလေးကိုတွေ့တယ်အဲ့ဒီကနေပြီးတော့ join ရနေပြီးတော့ဒီ hypnosis အရင်ကိုပေါ့လေ set hypnosis ကနေတက်ဆက်ဒီ hypnosis ကိုအရင်စိတ်ဝင်စားပြီးတော့ဒီအခုလိုမျိုးဟိုတက်ခဲ့ရပါစတင်ပြီးတော့ okay အဲ့တော့ကျွန်တော်တို့ MBA ရှိကျွန်တော်တို့ဒီ group ကနေပေါ့နော်ကျွန်တော်တို့မြန်မာ professional hypnotist alliance ဆိုတဲ့ group ကနေကြိုဆိုပါတယ်အဲ့တော့ညီမအနေနဲ့ဒီတင်တန်းတက်လိုက်တဲ့အချိန်မှာဒီဆရာတင်တဲ့ကျွန်တော်တို့တင် जा မှုအတွေ့အကြုံနဲ့ပေါ့နော်နောက်ပြီးတော့ကိုကိုရိုင်းလက်တွေ့ကျင့်သုံးရတဲ့အချိန်မှာရောတွေ့ရတဲ့ကျွန်တော်တို့အခက်အခဲပြဿနာတွေအခက်အခဲတွေပေါ့ဘယ်လိုရင်ဆိုင်ခဲ့လဲဆိုတာလေးကိုအများကြီးအောင်လေးတစ်ချက်လောက်ပြောပြပေးပါဗျာဟုတ်ဘယ်လိုရင်ဆိုင်ခဲ့ရလဲဆိုတော့ညီမဟိုဆက်စားတင်ချင်မှာတော့ပြဿနာရှိခဲ့ရပေါ့ဘာလို့လဲဆိုတော့ဒီစိတ်ပညာဆိုတာဒီနိုင်ငံမှာတိတ်ပြီးတော့မထွန်ကားသေးဘူးလေမထွန်ကားသေးဘူးဆိုတော့ဒီတင်တာအိမ်နဲ့နည်းဟိုကွာဒီလူမျိုးနားလေအောင်ပြောသွားအရင်ခက်ခဲပေါ့စိတ်ညိုအိမ်မွေးချရဲဆိုရင်လူရအိတ်တယ်လို့ပဲထင်ကြတာလေအိတ်ပြောသွားရဲဘာညာလို့ထင်ကြတော့အဲဒါကတော့ဒါပေါ့လေတော်တော်လေးကိုရင်ဆိုင်ခဲ့ရပါတယ်အဲဆိုလာငါ့ကိုအိတ်ပြောင်းလို့ပေးစမ်းမဘာညာဆိုပြီးတော့အဲ့လိုမျိုးလာပြီးတော့စတဲ့နောက်တိုင်းလည်းခံခဲ့ရပါတယ်အဲ့လိုမျိုးပေါ့အဲပြီးတော့အခက်ခဲတွေကတော့ဒါသမီးစပြီးတော့ညှိုးတဲ့အချိန်မှာညှိုးတဲ့အမကအရင်ဟို depression များပြီးတော့ဒီအဲ့ဒီ event ကိုပြန်မသွားနိုင်အောင်အရင်ကိုမျက်ရည်ကျတာအဲ့လိုမျိုးငိုခဲ့တာဘာညာကိုကြုံတွေ့ခဲ့ရတယ်။အဲအဲ့အချိန်မှာတော့ဒါကဘယ်လိုပေါ့မတကယ်ကိုမသိစိတ်ဆိုတာလုံးဝဆွမ်းအားကြီးရဲ့အရာတစ်ခုပါလားပေါ့။အဲမသိစိတ်ရဲ့ဆွမ်းအားတောက်တောင်ရှိရဲပေါ့။အဲ့လိုမျိုးတကယ်ကိုအန်အောပြီးတော့မယုံနိုင်အောင်တွေ့ခဲ့ရပါတယ်။အဲ့ခေတ်ကနေစပြီးတော့ဒါငါမဖြစ်ဖြစ်အောင်ဒါလုပ်မယ်ပေါ့လေ။ဒီလိုခံစားနေရတဲ့လူတွေဒီလိုမျိုးပေါ့လေကိုမသိစိတ်ထဲမှာရှိနေတဲ့ဒဏ်ရာတွေဘာတွေကိုပေါ့မကုနိုင်တဲ့လူတွေကိုငါပေါ့ကူညီပေးမယ်။အဲသူတို့အတွက်ဟိုလမ်းပြပေးနိုင်တဲ့လူတယောက်တော့ဖြစ်ချင်တယ်ဆိုပြီးတော့ဒီအခက်အခဲရအောင်ကြော်ဖြတ်ပြီးတော့ယူဆခဲ့ရပါโอเคဟုတ်အဲ့တော့ဟိုလက်တွေ့ကဒါညီမအနေနဲ့လက်တွေ့စပြီးတော့ညှို့ထားတဲ့ကျွန်တော်တို့လူတွေ client နေပြောရှိလားမသိဘူးပြဟုတ်လက်တွေ့ညှို့ထားတဲ့ client ကတော့ဒီဘက်ကဟိုနောက်ထပ်အခု hypnosis ဒီဟို certificate ယူမယ်အမရေပြီးတော့ဆရာပိုင်အောင်လည်းညှို့ဦးပါတယ်ဟုတ်ကဲ့ဆရာပိုင်အောင်လည်း3-4ချိန်လောက်တော့ညှို့ပြီးပါပြီဟုတ်ကဲ့ဟုတ်ကဲ့ဆရာပိုင်ဒီစီကနေထွက်တဲ့ဒီ hypnotist เนี่ยအရန်ကိုဟိုဘယ်လိုကုန်လဲလက်ဆောင်ထပ်တယ်နောက်ပြီးတော့အရန်ကိုတင်ရပြရလွယ်တယ်လို့ကျွန်တော်ရှင်းလာနေတယ်ရပါတော့ကြားမိတယ်အဲ့တော့အရန်လည်းဘယ်လိုကုန်လဲ one and one တာတယ်အရန်လည်းတွေ့ကျင်နေတာပေါ့နော်အခုမှဒီလက်ဆောင်ထပ်တဲ့ကျွန်တော် MBA ရှိရဲ့ hypnotist လေးကျွန်တော်ဒီမှာတွေ့ရတဲ့အခါကျတော့အရန်ကို one and one ပါတယ် okay အဲ့တော့နောက်ပေါ်တော့ဒီပညာရတ်တွေကိုကျွန်တော်တို့စိတ်ဝင်စားတဲ့လူတွေအတွက်ဒါမှမဟုတ်ဒီလမ်းကိုရှောက်မဲ့ဂျူနီယာလေးတွေအတွက်ဒါဆိုရင်အခုချိန်ကဒါဒီက certified hypnotist ဖြစ်မဲ့ဒီအလောင်းလျာတွေဒီ senior level ကိုတစ်ဆင့်ကိုရောက်သွားပြီပေါ့နော်
အတွေ့အကြုံတစ်ခုကိုကျွန်တော်တို့ဖြတ်တန်းပြီးသွားပြီဆိုတဲ့အခါကျတော့အခုမှဝင်ဒီပညာအထက်ကိုလေ့လာခြင်းတဲ့လူတွေသို့မဟုတ်အခုမှဒီလမ်းကိုရှောက်ခြင်းတဲ့လူတွေအတွက်ကဘယ်လိုမျိုးတွေအကြံပြုခြင်းလဲ။ဘာများအာဆောင်ရွက်ရှောင်းနေများအကြံပြုလိုတာရှိမလဲဒီမှာတော့โอเคရှင်ဒီ hypnotic ပညာရပ်ကဒီထက်ပိုပြီးတော့ကျဲကျဲပြန့်ပြန့်ကိုဒီထွန်းကားတင်တဲ့ပညာရပ်တစ်ခုပါဟိုဘောလေလူတိုင်းပေါ့အခြေခံလေးကအစာတိတင်တယ်ပေါ့လေပြီးကကြတော့ဒီထက်လည်းဒီ hypnotic ဒီပေါ့လေဒီစဉ်ယူအင်ဝေးချရဲ့ပညာရှင်တွေလည်းဒီထက်အများကြီးပေါ်ထွန်းလာတင်တယ်အဲ့အတွက်ဒီလိုမျိုးဖိတ်ခေါ်ခြင်းနဲ့ဒီပေါ့လေဒါကတကယ်ကိုအသုံးဝင်တဲ့ပညာရပ်တစ်ခုဆိုတာကိုရိုင်းလည်းသိလာတော့သူများတို့လည်းဟိုလေ့လာဖို့အတွက်အားပေးပါတယ်ဒီကကြတော့ဟိုလူတိုင်းလူတိုင်းမှာတော့ဒီစိတ်ခံစားချက်ရဲ့ emotion ဒီစိတ်ညစ်စရာတွေစိတ်ပျက်စရာတွေဘဝမှာကြုံတွေ့ကြမှာပဲလीတစ်ချိန်မဟုတ်တစ်ချိန်တော့အဲကိုဟာကကိုတိရရဲ့ကိုတိရရဲ့ဟာလည်းရှိရယ်မတိရရဲ့ဟာလည်းရှိရယ်ကိုတိနိုင်နိုင်လည်းရှိရယ်ပေါ့အဲ့တော့အဲ့ဒီအတွက်ပေါ့လေကိုကိုကိုပြန်ပြီးတော့ဆန်းစစ်ရမယ်အဲ့လိုဆန်းစစ်ဖို့အတွက်စိတ်ပညာရပ်ကိုအခြေခံနေတော့ပေါ့တတ်ထားတင်တယ်အဲ့အတွက်ကြောင့်ဒီ hypnotic ပညာရပ်ကလုံးဝအသုံးဝင်တဲ့ပညာရပ်တစ်ခုလေ့လာသင်ကြားတဲ့ပညာရပ်တစ်ခုဆိုတာကိုဒီထက်ပို့ပြီးတော့ပေါ့လူတွေပို့သိလာအောင်ကြိုးစားရပါမယ်ကြိုးစားရပါမယ်ဟုတ်ကဲ့ပါရှင်ဟုတ်ဆရာပိုင်ရောဒီညီမလာမင်းဝင်နဲ့ပတ်သက်လို့ဆရာပိုင်ရောဒါဆရာသပဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဘာများဖြစ်ဆက်ပြီးတော့ဆရာပိုင်ပြောခြင်းနေလေညီမနဲ့ပတ်သက်လို့ဆရာဖြစ်ဆက်ပြောတယ်ဆိုတော့သူ့အကြောင်းနဲ့ပတ်သက်ပြီလားဆရာဟုတ်ဆရာပိုင်သူ့ကိုဘယ်လိုမျိုးမြင်လဲနောက်ပြီးတော့ဆရာပိုင်သူ့ကိုဘာတွေများဟိုနောက်မှာပေါ့နော်သူရှေ့ဆက်မဲ့လမ်းမှာအကြံပြုခြင်းလဲပေါ့နော်ဆရာပိုင်ဖြစ်ဆက်ခြင်းနာလေးဖြစ်ဆက်ပြီးပါဗျဟုတ်အမုံကဘောနော်ဟုတ်ကျွန်တော်အမုံကိုခေါ်ဆိုတော့အမုံက तू ကဟုတ်ဒီ तू စူးစားတယ်ပြောကြတော့ तू တကယ်ကိုလုတ်ခဲ့ရပေါ့နော် तू တကယ်ကိုလုတ်ခဲ့တယ်တကယ်ကိုပဲ तू ဟလာ trying ခဲ့တယ် तू ဒီနားရှိရတူတွေကောအာ तू ကျွန်တော်တို့ဒီ online တွေနဲ့ဒီဟလာ zoom class ထဲမှာ तू find ပြီးခဲ့ပေါ့နော်ကြာအဲ့လို့ဆိုတော့ तू တကယ်ကိုစူးစားတော်တော်လုတ်ခဲ့ပြီးကျွန်တော်တို့မြင်ရတယ်တွေ့ရတယ်ဘာဆိုနော်အာတခုပဲရှိတာ तू ကဟိုငယ်သေးတော့လို့စိတ်လောဒရယ်အာပူပန်နာရယ်အဲ့လည်းနေပါပါလို့ distort လုပ်မိရယ်ပေါ့နော်အဲ့လိုမျိုးအဲ့လောက်ပဲဆရာအဲ့ဒါလည်းကျွန်တော်ကြည့်ကြည့်ရတော့အတွေ့အကြုံရသူစကားပြောသွားပါလိမ့်မယ်ပေါ့နော်ဟိုဘယ်လိုပြောမလဲဒီ case study အနေနဲ့ client တယောက်ကိုဟိုကျွန်တော်တို့အချက်အလက်တွေမေးတဲ့နေရာမှာလူသွားတာပါတော့ရှိရယ်ပေါ့နော်ဟိုအဲ့ဒါကြီးဆိုသူကဘာကြောင့်လူလဲဆိုတော့ကျွန်တော်ပြောပြီးသွားပြီပေါ့လေဟိုဘယ်လို course ကို share မလဲဆိုတော့လည်းပြောပြီးသွားပြီဒါတော့ငယ်သေးရယ်ဆိုတော့တဖြည်းဖြည်းတော့သူအတွေ့အကြုံနဲ့တင်ကြားသွားမှာပဲပေါ့နော်ဟုတ်ကျွန်တော်ကြည့်ကြတော့ဘာမှအများကြီးပြောကြာမရှိဘူးကျွန်တော်တင်တဲ့တပည့်တွေမှာတော့တူတဘောကြပါလေဟုတ်ကဲ့ပါဆရာပါဟုတ်အဲ့ဒါကျေးဇူးတင်ပါတယ်အဲ့တော့နောက်ဆုံးပေါ်တော့ဒါညီမလေးလာမင်းဝေတို့မို့အော်အမှုပေါ့နော်ဒါညီမကိုမေးချင်တာကကျွန်တော်တို့မြန်မာ professional hypnotist alliance ကနေကျွန်တော်တို့ MBA ရှေ့ကနေချမှတ်ထားတဲ့ hypnotist တယောက်အနေနဲ့ကျွန်တော်တို့ကျင့်သုံးရမယ့်ကျင့်ဝတ်သိက္ခာတွေစောင့်ထိုင်ရမယ့်ကျင့်ဝတ်သိက္ခာတွေကိုစောင့်ထိုင်ပါပါမလားပေါ့နော်ဒါကျွန်တော်နေနေဒါနောက်ဆုံးဆက်တပိုင်းပြီးတော့မဲ့အတွက်ကြောင့်မလို့ဒီအောင်ဒီမေကိုမေးရခြင်းဖြစ်တယ်ဒါကြောင့်မို့ညီမလေးနေနေ MBA ရှေ့ကနေချမှတ်ထားတဲ့စီမင်းစီကန်နေကျင့်ဝတ်သိက္ခာတွေကိုစောင့်ထိုင်ပါမလားဟုတ်စောင့်ထိုင်ပါမယ်ရှင်ဟုတ်ကဲ့ဒါဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ဒီနေ့မြန်မာ professional happiness alliance ရဲ့ရှေ့အောင်မြောက်သောဆက်တပိုင်းဟင်ပြောလေးဖြစ်တဲ့မက်လာမင်းဝင်ကိုကျွန်တော်တို့ MBA ရှေ့ရဲ့ကိုစားကျွန်တော်ဆိုလင်းတုံးကနေဆက်တပိုင်း hypnotist ပေးကြောင်းကျွန်တော်တို့ဒီအိုင်နေကြီးညာပါတယ်ဒါဒီကျွန်တော်တို့ MBA ရှေ့ရဲ့မြန်မာ professional hypnotist alliance ဆိုတဲ့ page MBA ရှေ့မှာရောကျွန်တော်တို့ MBA ရှေ့ရဲ့ close group မှာရောကျွန်တော်ရဲ့ YouTube channel မှာရောဆိုလင်းတုံး professional hypnotist ဆိုတဲ့ YouTube channel မှာရောဒီနေရာလေးမှာမြန်မာလေးလာမင်းဝင်ကိုကျွန်တော်ကတလေးတစားနဲ့ကျွန်တော်တို့ one by one certified hypnotist page account ကိုဆက်ပြီးတော့တင်သွားမှာဖြစ်ပါတယ်အဲ့တော့ကျေးဇူးတင်ပါတယ် congratulation ပါကျွန်တော်တို့ရှေ့ဆက်ရေးကျွန်တော်တို့အတူတူလျှောက်လှမ်းရမယ်ကျွန်တော်တို့လမ်းလေးကျွန်တော်တို့ကြိုးစားကြပါစို့ကျွန်တော်ဒီနေ့ဒီကနေ့စုမကောင်တောင်းနဲ့ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါ